တိုက်ပွဲတွေကနေကဲထုတ်ခဲ့ရတဲ့လွိုင်ကော်တက္ကသိုလ်ပါမောက္ခချုပ်ဒုတိယပါမောက္ခချုပ်နဲ့ဆရာဆရာမတွေမိသားစုဝင်တွေအပါအဝင်စုစုပေါင်းလူ204ဦးကိုဘေးကင်းလုံခြုံစွာထိန်းသိမ်းထားကြောင်းကီအန်ဒီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကနိုဝင်ဘာ20ရက်နေ့ကထုတ်ပြန်ပါတယ်အသက်59နှစ်အရွယ်ပါမောက္ခချုပ်ဦးအောင်ခင်မြင့်နဲ့အသက်54နှစ်အရွယ်ဒုတိယပါမောက္ခချုပ်ဒေါ်တိတာအပါအဝင်စုစုပေါင်း204ဦးကိုလူသားချင်းစာနာထောက်ထားမှုလူခွင့်ရေးစံနှုန်းတွေနဲ့အညီထိမ့်သိမ်းထားတယ်လို့ဆိုပါတယ် IEC ရဲ့စီးရင်တွေအရအမျိုးသမီး149ဦးနဲ့အမျိုးသား55ဦးဖြစ်ပြီး18နှစ်အောက်ကလေး32ဦးပါဝင်ပါတယ်နိုဝင်ဘာ23ရက်တိုက်ပွဲစဖြစ်တဲ့နေ့ကလေးကသူတို့အားလုံးကိုဘေးလွတ်ရာခေါ်ဆောင်သွားပြီးနိုင်ငံတကာစံနှုန်းတွေနဲ့အညီစောင့်ရှောက်ထားတယ်လို့ IEC ရဲ့အတွင်းရေးမှူးနဲ့ကိုပညာက IFA ကိုပြောပါတယ်စီရီယန်ဆက်သမားဒီကိုပရိုဂရမ်ကျွန်တော်စီစီမှုတွေတော့တယ်သူအားလည်းကမိုင်းဝဆောင်မှုတွေပြီးခါတယ် EHO ကတော့ China တက်မှရေးဟိုအခွင့်အရေးထိပ်ပြီးတော့မှလည်းဆက်ပြီးတော့မှဒီဆက်မိုင်းဆရာအဒွတ်ချက်ဒီကိုကျွန်တော်ကတော့ဆက်ကြမှာပတ်ပိုးနေတာရှိပါတယ်ဘာဖြစ်ဆရာကတော့ကျွန်တော်တို့ကပုံပုံနဲ့ပြပါတယ်ကျွန်တော်နေတဲ့ဒီတစ်ခုလုံးကြီးရဟိုလုံငန်းစီရကျွန်တော်ဟိုတော့ကျွန်တော်ပတ်မှဖြစ်ပါတယ်ပေါ့နော်သူကတော့အဆင်ပြေပါတယ်သူကလည်းနည်းနည်းတော့ဟိုအမျိုးလောနာလေးကြီးကမနောပေါ့အဲ့ဒီတော့ရှိပါအခုထိမ့်သိမ်းထားတဲ့လွိုင်ကော်တက်ဆိုကနန်းစီဒီယန်ဝန်ထမ်းတွေကိုတရားဥပဒေနဲ့အညီအေးအေးယူသွားမယ်လို့ကိုပညာကပြောပါတယ်ဘယ်ဥပဒေနဲ့ဘလို့အေးအေးယူမလဲဆိုတဲ့အသေးစိတ်အချက်ကိုတော့အတိအကျမပြောပါဘူးနိုဝင်ဘာလ23ရက်နေ့ကကီအန်ဒီအမျိုးသားကာကွယ်ရေးတပ် KNDF ပြည်သူ့ကာကွယ်ရေးတပ် PDF ပူးပေါင်းတပ်တွေနဲ့လွိုင်ကော်တက်ဆိုဝင်အတွင်းအခြေချထားတဲ့စစ်ကောင်စီတက်အကြတိုက်ပွဲပြင်းထန်ခဲ့ပါတယ်။နောက်တည့်ရက်နိုဝင်ဘာ14ရက်နေ့မှာလွိုင်ကော်တက်ကသူကနန်းစီဒီယန်ဝန်ထမ်းတွေနဲ့မိသားစုဝင်တွေကိုဘေးကင်းလုံခြုံစွာစောင့်ရှောက်ထားကြောင်း IEC ကထုတ်ပြန်ပါတယ်။သူတို့ကိုအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCD ကပြုစုထားတဲ့စီဒီယန်နိုင်ငံဝန်ထမ်းဆိုင်ရာမူဝါဒစာတမ်းနဲ့အညီစစ်စစ်ဆောင်ရွက်သွားမယ်လို့ဖော်ပြပါတယ်။နိုဝင်ဘာ14ရက်နေ့မှာပဲစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကလည်းဖန်စီခံရတဲ့လွိုက်ကော်တက္ကသိုလ်တဲကဝန်ထမ်း28ယောက်ကိုကယ်ထုတ်နိုင်ပြီးတော့ပေါမောခကျောက်အပါအဝင်ဆရာဆရာမ3ဦးနဲ့ကလေး3ဦးကို KNI တပ်ဖွဲ့တွေကဖန်စီသွားတယ်လို့စစ်ကောင်စီမီဒီယာတွေကတဆင့်ပြောပါတယ်လွိုင်ကော်တက္ကသိုလ်ဝင်တဲ့ကနေဆရာဆရာမတွေကယ်ထုတ်ဖို့လှုပ်ဆောင်ခဲ့တယ်မနေ့က28ယောက်လောက်ကျွန်တော်တို့ပြန်လဲလွတ်မြောက်နိုင်ခဲ့တယ်ဒီတက္ကသိုလ်ဝင်တဲ့ကဒီပေါမောခကျောက်အိမ်ထဲမှာပိတ်နေတယ်ပိတ်မိနေတဲ့ပါမောက္ခချုပ်ပါဝင်ကျွန်တော်ဆရာဆရာမ3ယောက်နဲ့ကလေး3ယောက်ကိုတော့ဖန်စီခေါ်ဆောင်သွားတယ်လို့သိရတယ်ဒီ PDF အမိခံအကြမ်းဖက်အဖွဲ့ KNPB အကြမ်းဖက်အဖွဲ့ဟာကိုပြည်နယ်ရဲ့အနာဂတ်နဲ့ကိုပြည်နယ်ရဲ့ပညာတတ်များကိုပြန်လဲဖျက်ဆီးပစ်နေတာပဲဖြစ်တယ်အရက်သားတွေရှိနေတဲ့တက္ကသိုလ်ကိုတိုက်ခိုက်တာဟာစစ်ရသွေးမှုမြောက်တဲ့ရိုင်းဆိုင်ရုံးမာတဲ့လုပ်ရဲလို့ဗိုလ်ချုပ်တော်မင်းထွန်းကဆွဆွဲပါတယ်စီးနဲ့မသက်ဆိုင်နဲ့ပညာရေးအဆောက်အအုံကိုတိုက်ခိုက်တာဝန်ထမ်းနဲ့ကျောင်းသားတွေကိုဖမ်းဆီးတာတွေဟာစစ်ရာဇဝမှုမြောက်ပြီးတော့ဆရာဆရာမအချို့ကိုလည်းတပ်ဖြတ်မှုရှိတယ်လို့စစ်ကောင်စီကနိုဝင်ဘာ18ရက်နေ့မှာထပ်မံထုတ်ပြန်ပါတယ်သူတို့အားလုံးကိုပြန်လွှတ်ပေးဖို့လည်းတောင်းဆိုထားပါတယ်ဆရာဆရာမဘယ်နှဦးအသက်ခံရတယ်လဲဆိုတာကိုတော့ထုတ်ပြန်ချက်မှာအတိအကျဖော်ပြမထားပါဘူးကီနီအမျိုးသားတုတ်တက်ရေးပါတီ KMPP အတွင်းရေးမှူးနဲ့ဦးအောင်စံမြင့်ကတော့ဒီဆွဆွဲချက်တွေမမှန်ကန်ပဲစစ်ကောင်စီကသာလွိုင်ကော်တက္ကသိုလ်မှာတိုက်ပွဲဖြစ်စဉ်ကဝန်ထမ်းနဲ့ကျောင်းသူကျောင်းသားတွေကိုလူသားတိုင်းအဖြစ်အကာအကွယ်ယူပြီးတိုက်ခိုက်ခဲ့တာလို့ IFA ကိုဒီနေ့ပြောပါတယ်။ကျွန်တော်တို့ကဒီဝန်ထမ်းတွေကိုဖမ်းဆီးရတာမဟုတ်ပါဘူး။ဒီလွိုင်ကော်တက္ကသိုလ်ဝန်ထမ်းမှာကျွန်တော်တို့ကတိုက်ပွဲဖြစ်တယ်။စစ်ကောင်စီကအဲ့ဒါကိုလူသားတိုင်းဖြစ်နေသူကနေပြီးမှနေရာယူထားတာအတွက်ကြောင့်မလို့ကျွန်တော်တို့ကသူတို့ကိုပြေးလို့ရမှာရှိသေးတာဖြစ်တယ်။အခုလည်းကျွန်တော်တို့သူတို့ကိုသွားချင်တဲ့နေရာသွားဖို့အတွက်ကျွန်တော်စီစဉ်နေရတယ်ရှိပါတယ်เนาะတော့ဖန်ဆီးတာတွေနှိပ်စက်တာတွေဖတ်ဖြတ်တာတွေဘာတစ်ခုမှလုပ်ကြတာမရှိပါဘူးဖန်ဆီးရင်ကျွန်တော်တို့သူတို့လိုမျိုးသူတို့တိုက်ပွဲဖြစ်တဲ့နေရာမှာကျွန်တော်တို့ကဒုစရကန်ထားမှာပေါ့အခုကကျွန်တော်တို့သူ့ဘေးဘေးကင်းလို့ရအောင်ကျွန်တော်တို့ကခေါ်ထုတ်သွားပေးတာလေဟောအဲ့ဒါကအသီးသာကြီးပါဝန်ထမ်းတွေနဲ့မိသားစုဝင်တွေကိုဘေးကင်းလုံခြုံစွာစောင့်ရှောက်ထားပြီးမိသားစုတွေနဲ့အများဆုံးပြန်လည်တွေ့ဆုံနိုင်ဖို့ဆက်လက်လှုပ်ဆောင်ပေးနေတယ်လို့ကီအန်ဒီအမျိုးသားများကာကွယ်ရေးတပ် KNDF ကပြောထားပါတယ်။ရိုက်ကော်တက်ကသူပေါမောက်ချုပ်ဦးအောင်ခင်မြင့်နဲ့ဆရာဆရာမတွေကိုတိုင်ပြောဆိုထားတဲ့ဗီဒီယိုတွေကိုလည်းနိုဝင်ဘာ20ရက်နေ့မှာသူတို့ရဲ့လူမှုကွန်ရက်စာမျက်နှာကတဆင့်ပြသလာပါတယ်။လက်ရှိအချိန်မှာဝန်ထမ်းတွေနဲ့မိသားစုဝင်တွေရဲ့ဘေးကင်းလုံခြုံရေးကဦးစားပေးလှုပ်ဆောင်ရမယ့်အရာဖြစ်ပြီးအမျိုးသမီးတွေနဲ့ကလေးတွေပါဝင်နေတဲ့အတွက်
လူခွင့်ရေးရှုထောင့်အရာပုံမတည်ထားပြီးကင်တွယ်ရမှာဖြစ်တယ်လို့မြန်မာနိုင်ငံလူခွင့်ရေးကွန်ရက် BHRI ရဲ့အလုံးမှုဆောင်ညွှန်ကြားရေးမှူးဦးကျော်ဝင်းကပြောပါတယ်လူခွင့်ရှုထောင့်ရပြောမယ်ဆိုတော့နော်ဒီလူတွေကိုကာကွယ်ဆောင်ရှောက်ဖို့အတွက်တာဝန်ရဒီလူတွေကိုကာကွယ်ပေးမဲ့အုပ်ချုပ်တဲ့နေမြေမှာရောက်နေတဲ့လူတွေတာဖြစ်တယ်နော်ဥပမာဒီလူတွေကတိုင်းသားလည်းနဲ့ကင်ဖွဲ့တွေနေမြေထဲမှာရှိနေတယ်ဆိုရင်ဒီလူတွေကာကွယ်ပေးတာဝန်ရလည်းဒီတိုင်းသားလည်းနဲ့ကင်ဖွဲ့တွေမှာရှိပါပြီနော်တက်ကြိမ်ဖွဲ့စည်းမှာကျတော့လုံလုံရသူတို့ရန်သူဖြစ်ဖြစ်တဲ့အချိန်မှာတချို့ site တွေကျတော့သူတို့ကဟိုကင်ပယ်လို့ဖြစ်ရှိလို့မရတဲ့ဟာလေးလေကျွန်တော်နားလည်ပြီးလို့ရတယ်ဒါပေမဲ့မြို့သမီးတွေခလေးတွေပါနေတဲ့ပုံမှာဒီဟာတို့ကျွန်တော်တို့ကဟိုတတိထားပြီးကင်ပယ်စီနေတယ်ဗောနော်ရှမ်းမြောက်ဒေသကပြည်တုံညာနှစ်ကွန်စစ်စင်ရေးနဲ့ဟန်ချက်ညီကြားပြည်နယ်မှာနိုဝင်ဘာ17ရက်နေ့ကစလို့တလေးလုံးစစ်စင်ရေးကိုကင်နီဒေါ်လာရေးတက်ပေါင်းစုတွေကဆင်နွှဲခဲ့ပါတယ်အဲ့ဒီစစ်စင်ရေးအရာနိုဝင်ဘာ13ရက်နေ့မှာလိုက်ကောမျိုးကိုစတင်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီနောက်စစ်ကောင်စီရဲ့တရင်နှင်းရင်တဆွဲထားတဲ့လိုက်ကောတက်ကူကိုတင်ယူနိုင်ခဲ့တယ်လို့နိုဝင်ဘာ15ရက်နေ့မှာ KNDF ကထုတ်ပြန်ပါဗါတယ်။အဲ့ဒီစစ်စင်ရေးအတွင်းမှာစစ်ကောင်စီတက်ကလေကြောင်းသုံးတိုက်ခိုက်တာနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကြောင့်နိုဝင်ဘာလ17ရက်နေ့ကနေ19ရက်နေ့အထိ9ရက်အတွင်းလိုက်ကောမျိုးမှာတင်အရသာ48ဦးသေဆုံးခဲ့ပါတယ်။ကြားပြည်နယ်နဲ့ထိစပ်နေတဲ့ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲမြို့နယ်ထဲမှာတော့6ဦးသေဆုံးခဲ့လို့စုစုပေါင်းသေဆုံးသူ54ဦးရှိလာကြောင်းကရင်နီလူခွင့်ရေးအဖွဲ့ KNHRG ကပြောပါတယ်ခင်ဗျာကျွန်တော်ကြော်ထုတ်နိုင်ပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေတင်ပြခဲ့တာပါခင်ဗျာ